အားလုံးပဲမင်္ဂလာပါခင်ဗျာအခုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းတိမ်ခါ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီနေ့မိသားသမီးရဲ့ယခုချိန်ယခုကာလမှာတော့အလုံး2မျိုးလောက်ရခြင်းဝင်ငွေ2မျိုးရခြင်းကြီးကြုံရတဲ့ချိန်ဖြစ်ပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ငွေကြေးကြီးကြီးမားမားနှစ်ကြိမ်ရဖို့ရှိပါတယ်ဝရိုးဝစဉ်ငွေမျိုးမဟုတ်ဘူးထိပေါက်တကယ်သူအမွေရတကယ်သူဝင်ပါလိမ့်မယ်ဗျတန်ဖိုးကြီးတဲ့ကြောက်လက်စွပ်လေးတွေလည်းဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်မိမိတ်ဆွေပေါင်းတဲ့ကအအီဥအေအောအောင်တို့အေတို့ဤတို့ပါတဲ့သူတွေကိုကောင်းချိုးပြီး၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့အနေနဲ့နေရှိတယ်အဲ့ဒါကစစစစညနာမည်ပါတဲ့သူတွေတတိထားရှောင်ကြရမှာဖြစ်ပါတယ်၎င်းနဲ့တရားကိုပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလုပ်ဆောင်ရွက်ပါလိမ့်မယ်သာသမီနဲ့ပတ်သက်တဲ့ကိစ္စသာသမီဝင်ကိရှိတယ်ခလေးမရသေးတဲ့လူတွေသာသမီ2ယောက်ဝင်ကိရှိတယ်အောက်လက်ငယ်သားကလည်း2ယောက်ရောက်လာဖို့ရှိတယ်ဘလို့ပဲလာလာကောင်းတော့လာခြင်းဖြစ်ပါကားဝယ်ဖို့ရည်ရထားတဲ့သူတွေကတော့5ဘက်အတွင်းဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့ပဲရှိတယ်။ကိုယ့်ရဲ့အောင်မြင်မှုကိုယ့်ရဲ့တိုးတက်မှုကိုမနာလို့တိုက်ခိုက်တဲ့သူတွေရှိတယ်။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်အောင်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လွန်စွာမှမာနာကြီးသောချစ်သူအိမ်အောင်ပဲမျိုးတွေနဲ့စုံစည်းရတတ်တဲ့အချိန်ဖြစ်ပါမယ်။ကျမအိမ်နဲ့ပတ်သက်တဲ့ကိစ္စဥကောင်းပိုင်းနဲ့ပတ်သက်တဲ့ယောဂကြီးပေါင်းယောဂတွေဖြစ်တတ်တယ်။ခြေထောက်အောက်ပိုင်းနဲ့ပတ်သက်တဲ့ယောဂကျွတ်တက်တဲ့ယောဂါတွေဖြစ်တတ်ပါလေဗျ။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဂုဏ်တော်၉ပါးပရိ၉ဘက်စိတ်ကမှာပဲဖြစ်ပါလေဗျ။ကံတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ80%ရှိပါတယ်။လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့200လို့2000လို့2000လို့2000လို့330လို့300လို့32000လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်။လက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ black and white အဖြူတွေနဲ့တွေပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင့်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတဲတော့ရတာတခုညွှန်ကြားပြဆိုရမယ်ဆိုရင်တော့တီဟိုညွှန်6ညွှန်အမွေးတိုင်း6တိုင်းဖျောင်းတိုင်း6တိုင်းမြတ်စွာဘုရားကိုကတ်လူပူဇော်လူတန်းပါဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့နေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေ။တဲ့နာသာသမီးတွေအတွက်တပတ်စာတဲတော့ကကြပါဦးဖတ်ကြားပြဆိုပေးမှာဖြစ်ပါတယ်။တဲ့နာသာသမီးရဲ့ယခုချိန်ယခုကာလမှာတော့မိမိတို့အတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေဆိုရင်တော့မလုပ်သင့်သေးပါဘူးဗျ။အထူးသဖြင့်ငွေကြေးကြီးကြီးမားမားမြုပ်နေတဲ့ကိစ္စစာချုပ်စာတမ်းမှာလက်မှတ်ရေးထိုးတဲ့ကိစ္စတွေဆိုရင်တော့နောက်ကို15ရက်နောက်ဆုတ်လိုက်ပါဗျ15ရက်ကြော်မှလုပ်ပါဗျဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ထွက်သွားတဲ့ရွှေတွေငွေတွေဆုံးရှုံးသွားတဲ့ပစ္စည်းတွေပြန်ရလာတတ်တဲ့အချိန်ဖြစ်ပါလေဗျမိမိမိတ်ဆွေပေါင်းတဲ့ကစစစစညနာမည်ပါတဲ့သူကိုကောင်းချိုးပြီး၎င်းတို့နဲ့အတူတူပူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နေတဲ့နေရာတော့ကခကကံကနာမည်ပါတဲ့သူတွေတတိထားရှောင်ကျင်ရမှာဖြစ်ပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်တည်ရှာမယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေတစ်လအတွင်းဝယ်ပါဗျကားကောင်းကားတန်ကိုပိုင်ဆိုင်ရမှာဖြစ်ပါရန်နဲ့နောက်ဆက်နဲ့ပတ်သက်တဲ့ကိစ္စကတော့မျိုးသမီးတဦးကနေပြီးတော့ကိုယ်ရန်လိုတာမျိုးတိုက်ခိုက်တာမျိုးတွေရှိပါတယ်ဗျ။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတယောက်နဲ့တယောက်နားလည်မှုလေးတွေလွဲတတ်တယ်။ဆုံးဖြတ်ချက်တွေမတူညီတာတွေဖြစ်တတ်တယ်။လမ်းခွဲစရာကိစ္စတွေပေါ်တတ်တယ်။ကျမအိမ်နဲ့ပတ်သက်တဲ့ကိစ္စလေးရတော့အာရုံကြောနဲ့ပတ်သက်တဲ့ယောဂါတွေဖြစ်တတ်တယ်။အရှိပြားနဲ့ပတ်သက်တဲ့ယောဂါတွေခံစားတတ်ပါတယ်။ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ80%ရှိပါတယ်။波罗瓦萨哥哥来的地段，这天的灯油，你们家别说呀没，所以呢，老高维度阿维，老高维度阿维，所以呢，真的有的礼拜谁干嘛呗，偏吧。来了吧，那不在这给啥了？过呀路，过道路，过道路，过对路，对过这路，对过呀路，对过道路，为了这点钱，偏吧。 来，你讲了，你家别说没说呢，你养爷爷爸了，我啥的，我身经阿片，干大事也没干，困难搞也没，股票嘞自家的要买，这盘路股被扒了嘛，被批扒了别。对了，一点后，你家别说没说呢，娃娘、李娘、妹人、李人、漂人、李人，那啥别，跟你不做路人吧，他说呢，年开的比表比高就强大明个哪里，小细些嘛呗。 是吧？那边。人家大家没得做，这不是带了个鸡毛，他家不要收皮嘛，是吧？那边。人家大家没得，苦钱也苦干了嘛多。现在马路不够了，这边老人家马路不够呢，单单我老过来老安住的，搞的破的钱皮的。 明明哎嘛，路没个拉上的，跑得来钱撇吧嘞。路啊，路上了，对对呗，那路啊，几几撇到巴里面撇。过哎嘛，现在到的表达的表达的嘞，撇得来钱嘛撇。我这边现在不得来跟上你的嘛了，过半山那边是的，对对恰恰，对是差不路啊巴嘞，都苦苦个眼睛加表情，可把那看眼睛的撇得巴嘞撇。 咪咪没水，包的嘞呀，嘎嘎嘎嘎啊，那没扒来就过高就比的。那好多那就是乌龟包上米露的露的，身边把里面凹面把里面撇。这里他们那里呀咯，啊一乌一哦，凹路一路一路扒来就的，这里他上街嘛撇扒嘞。但是米呢，不在比较落差路面呀吧，乌凹了个，但呢不在在给山，那是到头几年乌路啊扒嘞。 ကားဝယ်မှုကြီးရထားတဲ့သူတွေကတော့18ရက်နောက်ပိုင်းမှာဝယ်ပါဗျ။ရန်တဲ့နောက်ရှင်နဲ့ပတ်သက်ပြီးတော့မျိုးသားယောက်ျားတဦးကနေပြီးတော့ကိုယ်ရှမ်းလူနေတာမျိုးစောင့်ကြည့်နေတာမျိုးတွေရှိပါတယ်။ခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ဖြည့်ရှင်းစရာကိစ္စလေးတွေပေါ်တတ်တဲ့အချိန်ဖြစ်ပါတယ်ဗျ။ ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးရအစာအိမ်နဲ့ပတ်သက်တဲ့ယောဂဥလန်းကြောင်းနဲ့ပတ်သက်တဲ့ယောဂလေးတွေဖြစ်တတ်ပါတယ်ခံစားရတတ်ပါတယ်ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာစာရဏတမန်တော်အောင်ပြီဆိုပြီးတော့တနေ့ကိုပတိသုံးပတ်စိတ်ကမှာပဲဖြစ်ပါတယ်ဗျကံတရားအကောင်းဘက်ကိုဥတီပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ် လက်လာပါနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့တရားတို့1000တို့1000တို့3000တို့ တိတ်တရားလို့တိတ်1000လို့တိတ်1000လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ sky blue လို့ခေါ်တဲ့အပြာနုရောင်လေးတွေဝတ်ဆင်ခြင်းအပြင်ကံတာစီရမှာပဲဖြစ်ပါတယ်တဲတော့ရတဲ့တစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကော်ဖီ2ခွက်ကိတ်မုတ်2ချက်ကန်းကွန်ညွန်2ညွန်ဖျားကိုကတ်လူပူတော်လူတန်းပါဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန်စာတာညံ့ခိုက်ကြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေ ရောက်ရှိစေမှာပဲဖြစ်ပါလေဗျကျွန်တော်ကတော့ထိုက်အောင်လင်းပါဗျဟောဒီဘုရားသမီးတွေအတွက်တပတ်စာတဲတော့ကံဒီမှာဖတ်ကြားပြဆိုပြီးမှဖြစ်ပါဟောဒီဘုရားသမီးတွေယခုချိန်ယခုကာလမှာတော့တက်ခနဲ့ပြောင်းပြီးတော့ကွက်ခနဲ့ကောင်းစီမယ်ခြေနေကောင်းခွင့်ကာကောင်းကို ရောက်လို့နေပါလေဗျ။ဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ငွေတွေထုတ်လိုက်ထဲလိုက်လုံးလိုက်ရှင်းလိုက်ဝင်လာတတ်တဲ့အချိန်နဲ့ဖြစ်ပါလေဗျ။မိမိမိတ်ဆွေပေါင်းတဲ့နေရာပဖပပမနာမည်ပါတဲ့သူတွေကိုကောင်းချိုးပေး။၎င်းတို့နဲ့တူတူဘူးတွေပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျ။တတိယမဲ့နေတဲ့နေရှိပါလေအဲ့ဒါကတော့တဟနာမည်ပါတဲ့သူတွေတတိယရှောင်ကြမှာဖြစ်ပါလေ။ ၎င်းနေတဲ့နေရာကိုပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစည်ခြင်းတွေပြုလုပ်ဆောင်ရွက်ပါလိမ့်မယ်။သာသမီနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကိုပေါ်မှာတိတက်နားလည်မှုတွေနဲ့ကြုံရတဲ့အချိန်ဖြစ်ပါတယ်။ ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတစ်လအတွင်းဝယ်ပါဗျ။ကားကောင်းကားတန်ကားတစ်ကိုပိုင်ဆိုင်ရမယ့်ချိန်ဖြစ်ပါ။ရန်နယ်နောက်ဆက်နဲ့ပတ်သက်ပြီးတော့ရခင်ကဖြစ်ခဲ့ဘူးသောပြဿနာဟောင်းရန်ဟောင်းနဲ့တဖန်ပြန်ပြီးတော့ကိုယ်စောင့်ကြည့်နေတာမျိုးတွေတွေ့ရပါတယ်။အခြေရေးနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့သုံးပွင့်ဆိုင်ဖြည့်ရှင်းစရာကိစ္စတွေပေါ်လာတတ်တဲ့ချိန်ဖြစ်ပါတယ်။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးရောလေကြောင်းနဲ့ပတ်သက်ဆက်နေတဲ့ယောဂါလေးတွေဖြစ်တတ်ပါတယ်ဗျ။လေကြောင်းနာတတ်ပါတယ်။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌပတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်။ဆိုရင်တော့အရဟံသိဋ္ဌိအောင်ပြီဆိုပြီးတော့တနေ့ဥပဒိ10ဘက်စိတ်ကမှာပဲဖြစ်ပါတယ်။ကံတရားအကောင်းဘက်ကိုဥတည်ပြီးတော့ပြောင်းလဲနေတာ85%ရှိပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့6ကဏန်းတိတိဝင်လာပါလိမ့်မယ်။600လို့6000လို့6000လို့6သိန်းလို့360လို့360လို့36000လို့ဝင်လာတက်တဲ့ချိန်ဖြစ်ပါတယ်ဗျ။တပတ်စာလက်ကြီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်အစင်းလေးတွေအကွက်ကလေးတွေအပွင့်လေးတွေပါတဲ့ဝတ်စားတွေကိုဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီးရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျ။တဲတော့ရတဲ့တခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တောက်တော်ကြီးရေတန့်၅ကွက်အမွေးတိုင်း9တိုင်းပန်းဝါရောင်9ပွင့်အဲ့ဒါကိုမြတ်စွာဘုရားကိုကတ်လူပူဇော်လူတန်းပါကိုဖြစ်ခြင်းတဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန်ဆာတာအညံ့ခိုက်တွေပြေပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျကျွန်တော်ကတော့ထိုက်အောင်လင်းပါဗျကြာတာပြိသားသမီးတို့တပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုပြီးမှဖြစ်ပါကြာတာပြိသားသမီးတွေယခုချိန်ယခုကာလမှာတော့အစိုးရဝန်ထမ်းလုပ်တဲ့သူတွေဆိုနေရာကောင်းတွေဌာနကောင်းတွေရတတ်တယ်ပုဂ္ဂလိကဝန်ထမ်းလုပ်တဲ့လူဆိုယာတူးကြီးတွေရတတ်တယ်ဂျမ်ပရိုမိုးရှင်းတွေတက်တက်တဲ့အချိန်ဖြစ်ပါဘောဇာပစီနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်သစ်ဝင်ခြင်းစာအုပ်သစ်ဝင်ခြင်းအိမ်မင်းစင်မွမ်းမံရခြင်းတိုက်ခန်းသစ်ဝင်ခြင်းဆိုင်ခန်းသစ်ဝင်ခြင်းတွေကြုံရတဲ့ချိန်ဖြစ်ပါမိမိမိတ်ဆွေပေါင်းတဲ့အအီဥအေအောင်လို့အေးလို့ဤလို့ပါတဲ့သူတွေကိုကောင်းချိုးပေး၎င်းတို့နဲ့တူတူပူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျတတိထားမဲ့နိမ့်နဲ့နေတခါလဲမှားလိုက်မယ်အဲ့ဒါကစညနာမည်ပါတဲ့သူတွေကိုတော့တတိထားရှောင်ကြမ်းမှာဖြစ်ပါရန်တဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့မျိုးသားယောက်ျားတဦးကနေပြီးတော့ကိုယ်ရန်လူနေတာမျိုးတိုက်ခိုက်နေတာမျိုးတွေရှိပါတယ်။ခြေနဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ကွဲကွာနေတဲ့သူတွေပြန်ပေါင်းထုတ်တတ်တဲ့အချိန်လည်းဖြစ်ပါတယ်ဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့ရှင်ဘက်အောက်တတ်တယ်အာယုံကြောအားနေတာမျိုးတွေတွေ့ရပါတယ်ဗျ။ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့လောကဝိတုအောင်ပြီလောကဝိတုအောင်ပြီဆိုပြီးတော့တနေ့ကိုဒီ၄ဘက်စိတ်ကမှာပဲဖြစ်ပါတယ်ဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြောင်းလဲနေတာ60%ရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးဟာ100လို့1000လို့1000လို့3000လို့300လို့3000လို့3000လို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်လက်ကြီးကာလာတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အနီရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကံတာစီးရမယ်ကံခွင်လန်းကောင်းရမှာပဲဖြစ်ပါတယ်တဲတော့ရတဲ့တစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့အုံသီးပါတော့မဟုတ်ကောင်းခြင်းပေါင်းတပကံထဲမှာအုံသီးမောက်လေးဖြူအမွှေးတိုင်းတစ်တိုင်းဖျောင်းတိုင်းတစ်တိုင်းဆက်ပြီးတော့မြတ်စွာဘုရားကိုကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးလေးနဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတဝါးဆူတောင်းပါဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်တည်ပြေပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျာကျွန်တော်ကတော့ထိုက်အောင်လင်းပါဗျာသာသမီအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့အောက်လက်ငယ်သားတွေကအဟောင်းတွေထွက်သွားတတ်တယ်အသစ်တွေရောက်တတ်တယ်အရွယ်ရောက်ပြီလားသားသမီးဆိုအိမ်ကနေထွက်သွားတာမျိုးကြုံရတတ်ပါတယ် တောက်ကြသားသမီးတွေတပတ်စာတဲတော့ကန်မှာဖတ်ကြားပြဆိုပြီးမှဖြစ်ပါတောက်ကြသားသမီးတွေယခုချိန်ယခုကာလမှာတော့မတွေးပြတာကြာပြီဖြစ်တယ်မိတ်ဆွေတငယ်ချင်းတွေရွှေမျိုးညီကိုမောင်နှမတွေနဲ့ပြန်လဲစုံစည်းရတဲ့အချိန်လည်းဖြစ်ပါလေဗျကောင်းသောစုံစည်းရခြင်းဖြစ်ပါလေဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ရွှေဝင်ခြင်းရွှေထွက်ခြင်းဆိုတာတွေဖြစ်တတ်တယ်အိမ်ပြင်ဆင်မွမ်းမံခြင်းတွေကြုံရတဲ့ခြင်းဖြစ်ပါမိမိမိတ်ဆွေပေါင်းတဲ့ရရလာဝပါတဲ့သူတွေကိုကောင်းကြိုးပေးတယ်၎င်းတို့နဲ့တူတူပူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်တတိထအမဲ့နိနံတွေတခါတည်းမှားလိုက်ပါမယ်အဲ့ဒါကတော့တာထဒဒနာနာမည်ပါတဲ့သူတွေကိုတော့တတိထရှောင်ကျင်ရမှာဖြစ်ပါလေဗျဒါသမီးနဲ့ပတ်သက်တဲ့ကိစ္စစိုးရင်စရာပူပန်စရာကိစ္စလေးတွေပေါ်တတ်တယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စဖြည့်ရှင်းစရာလေးကြုံရတတ်တယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ရှစ်ပတ်ကြော်မှာဝယ်ပါဗျရန်နဲ့နောက်ရက်နဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ရန်ရှိလာလို့မင်းတော့ကိုယ့်ရဲ့ရှိမှာတော့မြောက်ပင်ပြောဆိုစားတော့နောက်ွယ်ကြတော့အတင်းတုတ်တဲ့သူတွေကိုတတိထားရှောင်ကျင်ရမှာဖြစ်ပါတယ်စိတ်မူမမှန်တဲ့သူတွေကိုလည်းတတိထားရှောင်ကျင်ရမှာဖြစ်ပါတယ်ဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စမှာတယောက်နဲ့တယောက်ညှိလို့မရနှိုင်းလို့မရတာလေးဖြစ်တတ်တယ်သူကအဖြူဆိုရင်ကိုကမဲသူကဝိုင်းဆိုရင်ကိုကလေးတောက်စတဲ့စိတ်သဘောထားချင်းတွေမတိုက်ဆိုင်တာမျိုးတွေဖြစ်တတ်တယ်3နဲ့4လို့ကြော်ခိုင်းစရာကိစ္စလေးတွေပေါ်တတ်တဲ့အချိန်ဖြစ်ပါလေဗျ။ကြာရည်နဲ့ပတ်သက်တဲ့ကိစ္စလေးကတော့ main ကလေးတွေဆိုရင်တော့မျိုးသမီးယောဂလေးတွေဖြစ်တတ်တယ်။ယောက်ျားလေးဆိုရင်တော့မူခြင်းမောခြင်းနှလုံးအားနည်းခြင်းတွေဖြစ်တတ်ပါလေဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်။ဆိုရင်တော့အနုတ္တရောဗုဒ္ဓိတဓမ္မတာတတိအောင်ပြီဆိုပြီးတော့ဒီနေ့ကိုပတိ6ပတ်စိတ်ကမှာပဲဖြစ်ပါလေဗျ။ကံတရားအကောင်းဘက်ကိုဦးတည်ပြောင်းလဲနေတာ90ရာခိုင်နှုန်းရှိပါတယ်လက်လာပါနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့100တို့1000တို့1000တို့3000တို့300တို့3000တို့3000တို့ဝင်လာတတ်တဲ့အချိန်ဖြစ်ပါတယ်လက်ကြီးကလာတစ်ခုကိုညွှန်ကြားပြဆိုရမှဆိုရင်တော့အဝါနုတို့စင်စွဲရောင်တို့အသားရောင်တို့ပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကံအသာစီးရမယ်ကံခွန်လန်းကောင်းရမှာပဲဖြစ်ပါတယ်တဲတော့ရတဲ့တခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကံများတစ်ချက်တည်းကိုရှောက်ယူ၄ပုံပုံပါစနေသားသမီးတွေတပတ်စာတဲတော့ကံကြမ္မာကိုဖတ်ကြားပြဆိုဖြစ်ပါစနေသားသမီးရယခုချိန်ယခုကာလမှာတော့နိုင်ငံခြားသွားဖို့ရည်ရွယ်ထားတဲ့သူတွေရှယ်တင်သွားပါတင်မောတက်ဖို့ရည်ရွယ်ထားတဲ့သူတွေရှယ်တင်တက်ပါCDC လုပ်ခြင်း passport လုပ်ခြင်းဒါတွေလည်းကောင်းတဲ့အချိန်ဖြစ်ပါလေအထူးသဖြင့်တောင်တန်းနေရှိတဲ့နေရာတွေကိုခရီးသွားရတာမျိုးတွေကြုံရတဲ့အချိန်ဖြစ်ပါလေဗျ။ဩဇာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးသဖြင့်ရွှေဝင်လာပါလိမ့်မယ်ဗျ။မိမိမိတ်ဆွေပေါင်းတင်တဲ့အအီဥအေအောအောင်လို့အေးလို့အီလို့ပါတဲ့သူတွေကိုကောင်းကြိုးပေး။၎င်းတို့နဲ့တူတူပူးတွဲပေါင်းဆက်ပြီးလုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်။တတိထမဲ့နေ့နဲ့တရားတော့ကခကကံကနာမည်ပါတဲ့သူတွေတတိထရှောင်ကျင်မှာဖြစ်ပါတယ်။ဒါသမီးနဲ့ပတ်သက်တဲ့ကိစ္စဂယုစိုက်ပါလှုပ်မထားပါနဲ့အန္တရာယ်ရှိပါတယ်။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စစောင့်ကြည့်နေဖို့လိုအပ်ပါတယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့9ပတ်ကြော်မှာဝယ်ပါဗျ။ရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ကိုထံတို့လိန်လေလှည့်ပြမဲ့သူတွေရောက်လာတတ်တယ်။ရန်လည်းရှိပါလေဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အာမနာတန်ဟောရမယ်ဆိုရင်တော့ဘယ်တယောက်ညာတယောက်နှစ်ယောက်ဖြစ်တဲ့အချိန်ဖြစ်ပါလေ။လွန်စွာစမ်းပွင့်နေတဲ့အချိန်ဖြစ်ပါလေဗျ။ဂျမရီနဲ့ပတ်သက်တဲ့ကိစ္စသွေးစစ်ကမယ်၊သွားနာခြင်း၊သွားကတ်ခြင်းတွေဖြစ်တတ်ပါလေဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပတိတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာစာရဏတမန်တော်အောင်ပြီဆိုပြီးတော့ဒီနေ့ကိုပတိ3ဘက်စိတ်ကမှာပဲဖြစ်ပါတယ်။ကံတရားအကောင်းဘက်ကိုဥတည်ပြောင်းလဲနေတာ80ရာခိုင်နှုန်းရှိပါတယ်来了吧呢，把这些给啥里嘛了？这牙路、这长路、这道路、这灯路、灯这牙路、灯这长路、灯这道路，为了这些钱皮吧。这边啥来给个了？你们家边属于没属于呢？边一样的把嘞，为啥的？卫生间啊片，古白干的干大事也没干，困难工也没，股票的自家的要没得派路，古白扒了嘛呗，皮扒的边。 得了，原来的苦，人家别说也没说呢。新娘都娘，媒人都来，漂亮人你要都来，然后面说漂亮，干路做路人吧。过去些呢，山那里苦，里里呢呢，有几几呢，得些，但特别的话，一说到嘛别，他说呢，刚才那年开的皮表皮，刚就穿着那个哪里，小西西嘛被皮扒嘞，这种话咯，太昂了嘛。 小大咱们一点，这晚上带了干的嘛，看家边手机嘛，是吧？小大咱们也顾钱，也顾干了嘛的，顾老没路去，他来路的，谁的呢？老吧，哎来阿来老吧，老高最重要，老高没钱，是吧？那边，干啥的？顾面那的，这旁边的别的钱，小路你吧，那边。 我咱们这里呢，把这个给啥里的嘛了？我的呀，这多多问了这点钱，是吧？ 哎着，啥来几几上他，不上几几上他，没干这来几几为他别着别。明明没水帮你的呀，啥啥实实呢，那没把这都是过高处比，那高处那就是不对，帮啥比漏的漏的，身边把里没，后面把里没别。这里头没的呢，你这看的马来把没，那个大大的这那那没把这都是过多。 地他上进嘛，是吧？但是呢，不得了，给啥高就看啥没，后来呢，咱呢不得了，给啥南美工的人下没，高位不是他的独立，完美的拉准位吧别。现在老些呢，不得比过了线路，过线路的都那要死的别。 现在不得了，给啥？哎，那现在不得了，给啥里嘛了？好牛的，看也别子路，他个月弟弟呢，十岁了没？亲家了，皮包里边。这玩意呢，不得了，给啥了？走路、拿路、那靠路、那走路呢，不得了，小个哩，皮得了，看啥得吧？不然话，咱哥哥来对对，对天对地，牛股牛家别墅也没，所以呢。 咱们咱不着奥秘，咱们咱不着奥秘，说不着真的有不离，那把谁干嘛呗？是吧？干这呀，搞不过无敌不着漂亮你啦，俺这也该弄洗吧。来了吧，那不得了，给啥的呀？了洗呀，了洗头，了洗刀，了洗腿，了腿洗菜，了腿洗呀，了腿洗头，了腿洗刀，了为了得得钱，是吧？ 这边啥来几个了？人家别墅也没说呢，沈阳、本里的、克里的、省里的、国克里的、巴的、为啥的过？卫生间也平，过不干的干大事也没干，困难工下没，股票的自家的熬没，这盘路过不巴了嘛呗，皮巴的。再老一点的股，人家别墅也没说呢，你是一般你要困难不？每人困难单，漂亮困难单。 面说票干路不做路段比多，股票钱呢三哪里股，里里呢呢有几几呢啊得是。